ထကားတာအဲ့လိုမှမပြောရင်လေဟိုကောင်ဟိုကောင်ဘလို့လဲအနော်နီမတ်တခြင်းဆိုပြမှာပဲရတော့သွားနောက်တစ်ရက်တစ်ခါဆုံးချိုးနေရဘာမှမရှိပါငါတယောက်ထဲထားခဲ့ပါစေဟုတ်အားလုံးပဲမလားဗျာကျွန်တော်တို့ညီကိုလေးတင်ဆက်နေကြဖြစ်တဲ့ထုံးတန်တိုင်းပြည်သူအမှန်ငါတို့အတန်းနေပြောမှာပြန်လဲကြိုဆိုလိုက်ပါလေအဲ့တော့ဒီနေ့ဘုံပြည်သူတွေအတက်စီဖို့ဘားတွေကျွန်တော်လည်းသိတယ်ဘားတွေဘားတွေရွေးချယ်ထားလဲဟုတ်အဲဘားရွေးချယ်ထားတယ်ဆိုကိုယ့်ရဲ့ဒီလိုလာကနေတိတုံညာနှစ်ခုအကင်တိုင်းမှာဝင်စားခဲ့နမကြီးကစားတယ်နော်အဲ့ဒါဒီဟာကပြောရမယ်ဆိုရင်တိတုံညာနှစ်ခုအကင်တိုင်းကဒါစေကောင်းဒီတဲစိန်ခေါ်လဲတဲဖြုတ်လိုက်တာတဲဖြုတ်လာတဲဖြုတ်လာချစ်တာဖြုတ်ချက်ပါအဲ့လေဒါနဲ့ပတ်သက်ပြီးတော့သူဘာမှဘာမှကိုပြန်ပြီးတော့မတုံ့ပြန်နိုင်ဥမာတစ်ခုပြောမယ်ညီတေဒီကိုမြန်မာပြည်တွင်းထဲမှာတကယ်ဟုတ်ကိုဟိုတုန်းကနိုင်ငံရေးတကယ်လုတ်ခဲ့တဲ့စီးပွားရေးလုပ်ငန်းရှင်တွေရှိတယ်ဟုတ်သူတို့ဆိုဥမာဟိုသူတို့ဆိုင်နံပါတ်လေးဥမာရှစ်လေးလုံးထမင်းဆိုင်တို့အင်းဒီလားအဲဒီလိုမျိုးဟိုဘောတခြားဟာလေးတွေပေါ့သူတို့ရဲ့အမှတ်တရနိုင်ငံရေးနဲ့ပတ်သက်တဲ့အမှတ်တရလေးအမှတ်တရလေးမှာပီနီတိုက်ပုံလေးတွေရောင်းတာလေးတွေတို့ဒါမှမဟုတ်ပီနီတိုက်ပုံလေးတွေဝေ့ပြီးတော့မှခီးသွားတာလာတာတို့ဒါမျိုးလေးတွေကအစလုတ်ခဲ့ခြင်းညားတယ်ပေါ့နော်စိတ်ကူးရှိတယ်အိမ်မက်စိတ်ကူးရှိတယ်အခုတို့ဒီဘက်မှာဆိုလို့ရှိရင်ဒီလွမြောင်းနေပြည်ဘက်မှာဆိုလို့ရှိရင်သူကຫນွေဦးနဲ့ပတ်သက်တဲ့ဆိုင်လေးတွေပေါ့အဲလက်သုံးချောင်းပုံလေးတွေလက်သုံးချောင်းပေါ့ဒီလိုမျိုးလေးတွေကိုကစိတ်ကူးစိတ်တန်းလေးနဲ့ตัวดูเลิกจ๋าเลยป่ะเนาะเลิกจ๋าอีน้องก็เลยโหลမျိုးชิลีลงสายนูบารู้ဆိုပြီးတော့มาเลิกขึ้นญาใส่กู้ใส่ตั้นเนี่ยမြန်မာပြည်ရဲ့မှာရှိခဲ့တယ်ရှိခဲ့ဒါမဲ့ဒီအာနာရှင်စနစ်ကြောင့်လုံးဝလုတ်ခွင့်မရခဲ့မရဘူးဟုတ်တယ်မရခဲ့အချိန်မှာဒါ BBC ပြောရေးနားထောင်နေတော့ဖမ်းနေတာဟုတ်တယ်ဟိုနောက်တစ်ခုပါ DBB ဟမ် DBB ကအရင်တော့ပါတောက်ကြာတည့်ရပဲလားလွှင့်တာလीဟုတ်ဟုတ်တောက်ကြာတည့်ရကိုမနေ့စင်နိုင်ရနေဘယ်လောက်ထိလဲမသိဟုတ်အဲတုန်းကကိုနှစ်ပွင့်ဖြစ်နေပြီ။ဟုတ်ဟုတ်။ဘူးတီတော်လက်ဖေးတိုင်မှာတော်တော်ခိုးကြည့်ရ။အင်း DBB ကို။ဟုတ်ဟုတ်။ DBB ကိုကန့်တတ်ထား။အင်းဘာလေးတွေကြိုက်တယ်ဆို DBB ကိုကြိုက်တာကဟောပေါ့တကယ်မြေပြင်ကိုသွားပြီးမေးရ။အင်းမြေပြင်သွားမေးတဲ့ဟာလေးတွေပေါ့နော်။အဲ့အဲ့ဒါလေးတွေကဆက်ကြိုက်တယ်ပေါ့ဒီလိုမျိုးလေးပေါ့နော်။ तू ကမီဒီယာလွတ်လပ်ခွင့်လည်းမရှိဘူး။ဘာမှမရှိတဲ့ဖိနေထားရချုပ်ချယ်တာကိုတို့ဖိနေထားမယ်စီးမယ်။ဒါပေမဲ့ဒီနေ့အခင်းချင်းလည်းကြားလိုက်ကြအောင်ဟိုကဟိုကဒက်ဖုတ်လာ။ဒါညာနှစ်ခုအကင်တိုင်းရုပ်ရောမှာဒဲကြီးတို့ကိုဝါဖြစ်လိုက်တာပေါ့နော်။နောက်နှစ်ဆိုင်လောက်ထပ်တိုး။အပြုတ်ဆိုင်နေအဖုံးဆိုင်နေထပ်ပြီးဟိုဒါနဲ့ပတ်သက်လို့ရှိရင်လည်းအများကြီးအားရတယ်ပေါ့။ဒါကဟိုမင်းရောက်လာရင်နေရွက်သရွေးဆွတာတယ်မဟုတ်ဘူး။မျက်နှာသရွေးနဲ့တွေ့။မင်းသူမျက်နှာရဲ့သရွေးနဲ့မတန်ပါဘူး။သရွေးသိခါကြ။အားရကြရဲ့အဲ့ဒါကြီးနော်။အဲ့ဒါတော်တော်အားရဖို့ကောင်းတယ်ပေါ့နော်။ပြီးတော့ဒီလေးอ๋อအဲ့ပြီးရဟုတ်စားရှိရဲ့ကျွန်တော်လူငယ်တဲ့ရက်ပိုင်းကကျွန်တော်ပြောထားရှိအဲဟိုဟာဆက်က27တက်မှမူအဲဒီမင်းလက်အကြောင်းနဲ့ပတ်သက်ပြီးတော့တတိပေးဘူးတယ်ပေါ့နော်တတိပေးပြီးတော့ဒီလူကတော်တော်လေးအနေများတဲ့လူပေါ့နော်အဲပြီးရင်အဲ့လိုပေါ့ဒီနီးပြူကကြကြသူလှုပ်တက်တယ်ဆိုရအဲတကယ်လဲအဲ့လူတာဝန်ယူပြီးရဲ့အချိန်မှာပေါ့နော်အဲသူအလှည့်ပြောင်းတစ်ခုပုံစံမျိုးသူပေါ်ဆောင်နေတာတွေရှိတယ်အဲလေချောင်းပစ်ကူတွေဟိုမှာဒီအမြောက်တွေပြီးရင်ခုနလိုလက်နဲ့ကြီးတယ်အခုဆိုနောက်ပိုင်းဆိုသူ UAV တွေပါတုံးတယ်ပေါ့နော် drone တွေပါတုံးတယ်အဲ့ဒါဆိုပုံမှန်ဆိုရင်ဘုံကဒီဟာကိုသူကတောင်းတန်းယုံပုံစံမျိုးနဲ့မပေးဘူးဒါပေမဲ့သူ့မလို့ပေးတာမျိုးတွေရှိတယ်သူကအဲ့လိုဗိုလ်ချုပ်တွေနဲ့အရင်ရင်းနေခဲ့အရင်ရင်းနေခဲ့တော့ကြသူလိုချင်တဲ့အချိန်မှာလိုချင်သလောက်ပုံစံမျိုးပေးတာရှိတော့အဲဒီရက်ပိုင်းအတွင်းမှာဆိုရင်ဒါဒီပမောက်ဘက်ကချုပ်ဖြစ်စင်နေမှာပေါ့နော်မန်စီတို့မိုးမောက်တို့ဖြစ်စင်နေမှာတော်တော်လေးကြည်ကြည်မောမောဖြစ်အောင်သူလှုပ်ပြတာရှိတယ်ပေါ့နော်ဒါအဲသူကဘာမှမကြည့်ဘူးသူအဖွဲတော့ကလွယ်ရင်သူဘာမှမကြည့်ဘူးအမိုးမောက်ဆိုရင်ဒါတော်တော်အခြေအနေဆိုးသွားတယ်အဲဆိုတာဒီအိမ်နေပါတယ်ညာတယ်ဆိုရင်အကုန်လုံးလက်နဲ့ကြီးတန်းဒါအမြောက်တန်းနေကြောင်းမလို့ပေါ့နော်တော်တော်ဆိုးဆိုးပြပြတွေဖြစ်သွားတယ်အဲပြီးတော့သူ့စီကားအကောင်တွေကတော်တော်မရိုင်းတယ်ပေါ့နော်မရိုင်းတယ်ဆိုတာဒီအိမ်နေကိုဝင်ဖောက်တယ်ပစ္စည်းတွေကိုကားနဲ့တိုက်ပြီးတဲတယ်အဲဒီပြည်သူတွေရဲ့ဒေသခံတွေရဲ့အိမ်ဆိုဆိုစပေးရှောင်းသားတွေဆိုတဲ့ချင်းပေါ့နော်အဲ့လိုမျိုးတွေလှုပ်တယ်အဲပြီးရင်အဲ့လိုပေါ့အဲငါတို့ကိုလာလို့ကြည့်အဲနင်တို့ပြန်လို့ပြင်မယ်ဆိုရင်ပုံစံမျိုးအဲ့အချိုးတွေတအားချိုးတယ်ပေါ့နော်အဲဒေတာကံကိုအရင်နှိမ့်ဆက်တယ်အဲနင်တို့တွေဘက်ကလူတွေကငါတို့ကိုလာလို့ဆိုရင်ပုံစံမျိုးကြီးချိုးကြအဲပြီးရင်
ไอ้กองนี่อกลงเนี่ยอมันตะเกียรดุขะยောက်နေจ้ะดุขะยောက်နေจ้ะဒီกองนี่โกไดงอ่ะสิเป้ช่องขึ้นนี่ล่ะแกไอ้ละไต้ลุทับเยနေอ่ะနေท่าเลยป่ะเนาะไอ้โหမျိုးนี่ขึ้นเนี่ยจ้าเรียมาปีดูနှိမ့်ဆက်ดีเอ้ออะไรโหဒီติเมเลกก็ไม่มีญองซ่องซ่องပြီးတော့เนาะ तू อภွက်ဟိုอ่ะขึ้นပြီးล่ะပဲဆိုပုံစံမျိုးเนี่ยလုတ်တယ်ป่ะเนาะပြီးတော့จ้ะတော့ तू อ่ะအခုဆိုရင် तू อ่ะမြေပြင်မှာဒီခုနလိုဒါပွဲကြီးကဖို့ပေါ့နော်15ပွဲစာလောက်ကလို့ရအောင် तू อ่ะလက်နဲ့ခဲရန်နေစုထားခဲရန်နေဘုံးသီးတွေစုထားတယ်ပေါ့နော်အဲပြီးရင် तू อ่ะအဲဒီအောက်ကမြေပြင်တက်မှုတွေစိတ်တက်တွေပြက်ကုန်တဲမှုတွေစိတ်တက်တွေပြက်ကုန်လာတိုက်ခံရတဲ့အချိန်မှာဖြူပြဲတွေဖြစ်ပေါ့နော်ဟိုတက်တရားလဲအဆုံးလည်းမရှိတော့တက်ကတက်ဖွဲ့စည်းအောင်မပြေတော့ဘူးအဲတက်ခွဲဒီ6 6 1ဆို6 1တရင်လုံးမရှိတော့ဘဲနဲ့အဲ6 1မှာရှိတဲ့တက်ခွဲကဘယ်မှာကျသွားလာဘယ်မှာထွက်ပြေးရဘယ်စကမ်းမှာဒါချိန်မုန်းခံရလဲအဲ့လိုပုံစံမျိုးတွေဖြစ်တယ်ဖြစ်တော့ကြောက်စိတ်ဓာတ်တွေကြာနေတဲ့ဟာကိုသူကပြန်ပြီးစိတ်ဓာတ်မြင့်တင်ပေးတဲ့ပုံစံမျိုးနဲ့သူဒီလိုပြန်လုပ်ပြလက်နဲ့ကြည့်တယ်အကြီးကြီးပြစ်တယ်အတွဲလိုက်ပြစ်တယ်လုံးဝပြင်ရင်ဒါကွန်မန်းပေးထားပါတော့ဘယ်နဲ့မိနစ်ချားတစ်ခါဆိုပြီးတော့အဲ366ကပြစ်မယ်ဆို366ကဘယ်နဲ့မိနစ်ချားတစ်ခါပြစ်အဲပြီးရင်ခုနလို43ခွပြစ်မယ်ဆို43ခွအဲပြီးရင်ဒါ46ခွပြစ်မယ်ဆို46စားက21တရားပြစ်မယ်ဆိုပြစ်မယ်အဲ့လိုပုံစံမျိုးကိုဘယ်နေရာကိုဘလောက်ပဲပြစ်ဆိုပြီးတော့သူကအပုံလိုက်ပုံပေးထားတဲ့ပုံစံမျိုးသူကအဲ့လိုမျိုးအရန်လုပ်တယ်အဲ့ကြဒီဘက်ကတိုးရတာနည်းနည်းခက်တယ်ပေါ့နော်ခက်တယ်အဲ့ဥစ္စာကိုပဲ तू ကဘုံယုံခွေးကြွားစာနဲ့သူ့တက်မှုတွေကို तू ကပြောတယ်အဟောပါတော့တွေ့လားငါလုတ်ပြမယ်အဲငါလုတ်နေတာတွေ့လားမင်းတို့ဘာမှကြောက်စရာမရှိဘူးအဲပြီးရင်ငါပြောတဲ့အတိုင်းသာလုတ်ငါပြောတဲ့အတိုင်းဖြစ်အောင်သာလုတ်ပေါ့နော်မင်းတို့ဘာမှဆုံးရှုံးစရာမရှိဘူးမင်းတို့နောက်မှာငါရှိမယ်ဆိုရင်ပုံစံမျိုးနဲ့ तू ကအဲ့လိုမျိုးလုတ်ပြတကယ်လဲသူ့ရဲ့ပုံစံအဲ့လိုမျိုးပါ तू ကအဲ့ဒီတက်ဖွဲ့တွေသူ့တက်ဖွဲ့တွေအတွက်သာဆိုရင် तू ကပြည်သူလဲဒုက္ခပေးဖို့ဝင်မလဲ तू တိတ်ဂူးမဆိုင်တယ်အဲ့လူကနည်းနည်းဟိုအနေများတယ်ပေါ့နော်အနေများတယ်အဲဒီဘက်ကတော်လိုင်းတက်ဖွဲ့တွေကကြာပြည်သူကိုကြည်ရကြည်ရကြတော့တိုးရတာနည်းနည်းခက်ခဲတယ်ပေါ့နော်အဲဒါမဲ့လည်းသူ့ရဲ့အခြေအနေကတော့တော်တော်လေးအဲယိုယွင်းနေတဲ့အခြေအနေဖြစ်သွားပြီအဲမုံမောက်တို့မန်စီတို့ဆိုရင်ဒါတော်တော်လေးသူ့အတွက်အခြေအနေဆိုးသွားပြီပေါ့နော်အဲနောက်တစ်ခုကသူကအဲတင်မင်လက်ကဒီသူတာဝန်ယူနေတဲ့တော်တွင်းမှာကိုပဲသူကနည်းနည်းချီကျူးခံရတာလည်းရှိတယ်သူကအဲ့လိုမျိုးလုံနိုင်ကိုင်နိုင်နေဆိုချီချူးခံရတာရှိအဲဖြစ်စဉ်သူကြဖြစ်သွားရှိအောင်လဲကြောင်းဒီကိုတလေးစားရကိုတလေးအဲဖြစ်စဉ်အဲအပါလေးမလာနဲ့ပြစ်ပါတော့ရှင်းပါတော့အဲပြဿနာပါနော်အဲပြဿနာဖြစ်တဲ့အချိန်မှာဘယ်ဒါအဲဒီဟာကလုံးဝတက်တွင်းဖျဲသည်ပေါ့နော်အဲဖျဲသည်သူလဲစစ်ဆန်းဆိုပြီးတော့သူကလောက်ခိုင်းနေတာအရန်အချီးကျက်နေတဲ့အချိန်သူ့ကိုလဲအပေါ်ဖီအားပေးတယ်ပေါ့နော်အဲဒီလိုမျိုးတနက်၅ချက်ပြစ်တယ်ဆိုတဲ့ဟာအတိအကျအပြင်ကိုရောက်တယ်ပေါ့နော်သတင်းတက်လာတယ်ပေါ့နော်အဲ့ကြတော့ဒီအကြောင်းအတွင်းနေရလူမပြောရင်ဘယ်လုံးဝအပြင်းမရောက်လဲအဲ့တော့အဲ့ဥစ္စာကိုရအောင်စစ်ဆန်ပေါအောင်စစ်ဆန်ဆိုပြီးတော့သူအဲ့လိုဖိအားပေးရရှိသူ့ကိုလက်ထက်ကဖိအားပေးရပေါ့နော်အဲ့လိုအခြေအနေမျိုးမှာသူရင်ဆိုင်နေရတဲ့အခြေအနေမှာပဲသူ့ရဲ့တက်ကြီးမှာပြဿနာတက်ဖြစ်တယ်မနေရပါဘူးနော်ပြဿနာတက်ဖြစ်တယ်ဒီအကြောင်းသူကပရနီတီဂိတ်ကနေပြီးတော့ဝင်လာမယ်ဆိုရင်သူကအဲ့ဒီဒီသူကဂိတ်ဒီဆက21ကျသူဘုံကသူကမြို့အလယ်မှာလို့ပြောလို့ရအဲ့21လမ်းကနေဖြတ်ပြီးတော့မြို့ကဟိုဘက်ဒီဘက်ကူးရအဲ့နှစ်ခုကိုသူကပိတ်ထားတယ်ဒီ gate တွေပိတ်ထားအဲ့ဘက်မှာအဆောက်နေထားရတယ်ပေါ့နော်ပြီးရင်အဲ့အနေဝင်လာပြီဆိုတာနဲ့အဲ့ဒါတက်အေဒီယာကြီးအဲဒီလမ်းရဲ့အနောက်ဘက်ချမ်းမှာဆိုရင်ဒါနိုင်ငံနေရာရှိငယ်နေအိမ်နေရာရှိကြီးအိမ်နေသက်မှာမှုအိမ်နေဒုတာဝန်အိမ်နေ G1 အိမ်နေအဲ့ဘက်ချမ်းနေမှာအဲဒီဘက်မှာဆိုရင်သူကမွေးမြူရေးတွေပြီးရင်စာက21ဌာနချုပ်ကြီးမွေးမြူရေးဒါစဝင်လာမယ်ဆိုရင်ချက်ချန်တို့ဝက်ချန်တို့အဲ့လိုမျိုးမွေးမြူရေးတွေကင်းနေပေါ့နော်အဲ့လိုပုံစံမျိုးအဲ့နေရာမှာသူ့နေရာမှာဘာဖြစ်လဲသူကချက်ချန်နေရာမှာဖြစ်တယ်အခေကနေဝင်လာရင်တိတ်ငွေရအောင်ညာဘက်ချမ်းလောက်မှာချက်ချန်ပေါ့နော်အဲ့ကျချက်မှာသူကတထင်းရနေပြီးတော့ဒါတက်ကျက်ဦးစီးသူကကင်းမုံဝက်ခိုင်းတာလားစားက21ကြီးတဲ့မှာကင်းမုံဝက်နေရတာဘုံကသူကအဲ့သူ့ပြဝုံကြီးအဲ့ဒါကြီးอ่ะအဲ့အဲ့ထဲမှာကင်းမုံဝက်နေရတာဒါပေမဲ့သူ့တက်ဖွဲ့တွေကဘလောက်ယုံကြည်စရာကောင်းလဲဆိုတော့အဲ့ကင်းမုံဝက်ထားတဲ့အဖွဲ့9ယောက်ကတနက်တွေထားပြီးလက်ချပါဟဲ့လက်ချပါအဲ့အကြောင်းကအခုအမှန်တမ်းပြောရင်ဒါကြောင်းကတမင်ဖွာတာပေါ့နော်အဲ့လူစားစတာတောင်းတမင်ဖွာတာပြောရင်ကြောက်ပြူအောင်ဘာလို့လဲဆိုတော့ဒီအကြောင်းကိုဖုန်းဖိပြီးတော့သူကလိုက်ရှာနေဟုတ်လိုက်ရှာနေဒီဟာသာ तू ပြဿနာတက်တယ်ဆိုတာအထက်ကတိမယ်ဆိုရင် तू တေချာပေါ့အေးယူခံရပြီအေးယူခံရပြီ तू ရှေ့မှာဘယ်လောက်ပဲလှုပ်ပြလှုပ်ပြပါတော့သူစီမှာဖြစ်စဉ်တွေတောက်လျှောက်ဖြစ်လာအဲအဲ့တော့ကြတော့ဒီဖြစ်စဉ်ကိုကျွန်တော်ကတမင်ဖွာလာအဲ့အခု9ယောက်ကမတွေ့သေးဘူးမတွေ့သေးဘူးတွေ့ဖို့လည်းမလွယ်ဘူးပေါ့နော်ရှာခိုင်းတဲ့အချိန်မှာလည်းအကုန်လုံးကဟိုဘက်ကစိုးမိုးနေရတယ်သူတို့ကြောက်နေရတာဖြစ်တယ်ပဲထွက်လည်းမရှာရဘူးလူမျိုးနေပြီးရောက်သွားလောက်ပြီပေါ့ရောက်သွားလောက်ပြီပေါ့နော်ရောက်ရောက်ပြရောက်ကောင်းတယ်ဒီကတော့ဒီပြဿနာကိုအထက်ကသိစေချင်တာအဲ့တော့ကြည်နေတဲ့သူတွေလည်းဟိုညံ့ညံ့ဖွားပေးကြပါဘောနော်ညံ့ဖွားကြကြဖွားဘာလို့ဆိုတော့ဒီလူကဒီအခုပုံပေါ်မှာဆိုရင်သူရှိနေတယ်ဆိုရင်အဲ့မှာရှိတဲ့ရဇကံပြည်သူတွေရောတော်လိုင်းတက်ဖွဲ့တွေရောအတွက်ကိုအရန်အနေများတဲ့သူအရန်နည်းနည်းကောက်ကြစ်တယ်ဘောနော်ကောက်ကြစ်တယ်ဆိုတာတဲ့သူကဟိုမစင်မကျင်လောက်တက်တယ်
အဲ့လိုမျိုးလူဖြစ်တဲ့အတွက်သူပြဿနာတစ်ခုခုဖြစ်ပြီးတော့လွင့်သွားတယ်ဆိုရင်ကျွန်မချင်းနေကောင်းတယ်ပေါ့နော်အဲ့ကြောင့်ဒီကြောင့်ပြောပြတာပေါ့ကျွန်တော်ဖွားလာပေါ့ပြီးတော့ဟွာပေါ့နောက်တစ်ချက်ကညီလေဟွာပေါ့ပြည်သူတွေကအဲဒီမြဝီနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနေ့ချင်းဒီအစိတ်ထဲမှာဟိုလေခဲတဲလဲဖြစ်နေကြလိမ့်မယ်လို့လဲထင်တယ်ပေါ့တချို့ကအဲဒီမြဝီကိစ္စနဲ့ပတ်သက်ပြီးပြောရင်ဟိုမကြိုက်ကြဘူး။မကြိုက်ကြဘူး။အရန်ဟိုဟာဖြစ်တယ်ပေါ့နော်။မြဝီကိုတို့အရန်လိုချင်တယ်။အရန်ရချင်တယ်ပေါ့။ဒါပေမဲ့ကိုတို့အဲတုန်းကပြောခဲ့ပါတယ်မြဝီကိစ္စကိုခဏထားရှေ့မှာတကယ်ကိုဒီဆိုဝင်းကိုတိုင်ဥဆောင်ပြီးတော့မှဆိုဝင်းကိုတိုင်မြေပုံကြည့်ပြီးတော့မှကိုကဲနေတဲ့အဲဒီအောင်တရားစစ်ကြောင်းကြီးကိုပိတ်နိုင်ဖို့ကအဓိကပေါ့နော်။ဒီအောင်တရားစစ်ကြောင်းမြဝီကိုကိုရရထားပြီးတော့အောင်တရားစစ်ကြောင်းကြီးကတက်ချလာတယ်ဆို။အေးတက်ချလာရင်ပါမလို့ဘာမထူပြန်ပြီးတော့มาတခါပြန်တိုက်ရမှာပြန်တိုက်ခံရမှာပြန်ဟွာဖြစ်ရမှာပေါ့เนาะအခုကမြဝတီကဒီနေ့ဒီချိန်ကြီးကတော့အေးစေးစေးပဲဒါပေမဲ့ဟိုမှာအောင်တရားစစ်ကြောင်းကိုဘယ်လောက်ထိလုံနိုင်လဲဆိုတဲ့ဟာတွေကဒီနေ့ဟိုမှာအရန်မူတည်တယ်အဲမူတည်ုံနေမဟုတ်ဘူးเนาะအခုဆိုရင်ဟိုတင်ငါတစည်းဟုတ်လားပြီးလို့ရှိရင်နောက်ထပ်ရထားတဲ့ဟာဟိုဟိုရက်ကပဲတက်လာ 12.7 မနည်းရနဲ့တူတယ်တော်တော်ပိုင်းဆေးပန်းကိုတို့တာတာပေါ်မှာတာတာပေါ်မှာတင်းပြီးတော့လေအင်းတာတာပေါ်မှာတင်းပြီးတော့မှဒီဘေးကနေသူဟိုဘေးအကာကိုတန်ပြားရင်းနဲ့လုတ်ပြီးတော့မှဒီတော်ပိုင်းဆေးပန်းလက်နဲ့ကြီးရလိုက်တဲ့ဟာကသူကဒါအများကြီးအရင်အားရတယ်ပေါ့အရန်ဟွာဖြစ်တယ်ပေါ့နော်တော်ပိုင်းဆေးပန်းကသူ့ရဲ့မူရင်း၃ချောင်းသူကဒီနောက်ကတောက်ကဒီလို၄ခိုင်းပုံစံမျိုးဒီလိုပခုံးမှာထောက်ပြီးဟုတ်ထောက်ပြီးအင်းပြရတာအင်း၄ခိုင်းပုံစံမျိုးဟိုကဒီကောင်၃ချောင်းနောက်နဲ့တကယ်သာဆင်းပြီးတော့မှအဲတောင်ကုန်းမြင့်မြင့်တနေရာနေလေရင်ကိုပြစ်ခတ်မယ်ဆိုလို့ရှိရင်အဲတော်တော်ပြစ်ခတ်မှုအားကောင်းတဲ့လက်နဲ့တလက်ကိုရီးယားရလိုက်တာပေါ့နော်အဲတော့ဟိုပြည်သူအနေနဲ့လေဒီမြောက်ရီကိစ္စကြီးကိုခဏကောင်းနေထုတ်တာလေကျွန်တော်တို့ကဘယ်လိုပြောရမလဲဆိုတော့အဓိကအပင်လဲဖို့ပဲကြီးလေအပင်လဲရင်အကိုင်းနဲ့ခြိုင်ယုံပဲအေးလေအကိုင်းဆိုတာခြိုင်ယုံအကိုင်းဆိုတာအလိုလိုထင်းဖြစ်တယ်ဟုတ်တယ်ဟုတ်တယ်အဓိကအပင်အမြစ်ကိုဆွဲနှုတ်ရမှာဟုတ်တယ်အဒီမြောက်ရီလောက်ဆိုတဲ့အကိုင်းခက်ကိုစိတ်ဝင်စားတာလည်းဆိုင်ဟိုမြောက်ရီကိုလာတဲ့လမ်းကြောင်းနေဆိုလို့ရှိရင်တို့ရရင်ရနိုင်တယ်လို့ပိတ်ပြီးတော့မှဟိုတကယ်ကိုလုံးနေတာဖြစ်တဲ့အတွက်ဒီတောင်ပိုင်းနဲ့ပတ်သက်လို့လည်းအားရတဲ့အများကြီးရှိလာတယ်ပေါ့နော်အဒီဟာနဲ့ပတ်သက်လို့လည်းပြည်သူအနေနဲ့စိတ်ထဲမှာမြောက်ရီကိစ္စလောက်ပဲဟိုဟာဖြစ်ဖြစ်နဲ့စိတ်ရှင်းရှင်းနဲ့ဆက်ပြီးတော့စိတ်ရှင်းရှင်းနဲ့ဆက်ပြီးတော့မှအဲကူတရားရှိတာကူတင်တာပေါ့နော်အပြင်းရင်ဒီလုံးဝလုံးမလုံးသေးတဲ့နေရာပေါ့နော်လုံးဝလုံးမလုံးသေးတဲ့နေရာဆိုလို့ရှိရင်ဘယ်လိုပြောရမလဲဆိုတော့အဲ့ဒီကောတောင်းမချမ်းပေါ့ဟုတ်ဟုတ်ကောတောင်းမချမ်းဟုတ်ကောတောင်းမချမ်းကအလုတ်တာမလုတ်သေးတာသူတို့ညီလေးအဲ့ကားလမ်းပေါ်ကလုံးဝမသွားရတော့ဩဖိတ်ကနေပြီးတော့ဗိုလ်ပြင်းကိုကားလမ်းနဲ့သွားလို့ရှိရင်ညီလေးဟိုမိုင်းတရားကျော်ပဲဟုတ်မိုင်းတရားကျော်ကားနဲ့သွားရင်၄နိုင်၅နိုင်လောက်ဆိုရောက်ပြီရောက်ပြီသူတောင်တင်းတောင်ဆဲတို့တောင်အစင်းတဲ့လမ်းလေးတွေပါရှိတဲ့ခါကြတော့ဟုတ်ဒါပေမဲ့စကားစားအခုလုံးဝမသုံးရတော့လုံးရတော့မသုံးရတော့ပဲနဲ့ तू အခုဘာလို့လဲဆိုကိုတို့ပြောလို့ပဲဟိုတစ်ခေါက်ပြောခဲ့လို့ရေလန်းနေဟောဟောရေလန်းနေပတ်သွားနေတယ်ဗောနော်အဲ့တော့ဒီအဲဒီဟိုဟာမှာရှိတဲ့တင်းနေသားကြီးတိုင်းဒေသကြီးဘက်မှာရှိရဲမိဘပြည်သူလူလူအနေနဲ့ဒါတော်လိုင်းကြီးဘက်မှာတရတာပါဝင်နေတယ်ဆိုလို့ရှိရင်ဒီစစ်ခွေးကြီးရဲ့တင်မောကဘယ်ရှင်ကဘိတ်ကတင်းနေဘိတ်ကနေတော့ထွက်သွားပြီအဲဘေးကနေထွက်သွားပြီဘယ်ကိုတော့ UTV သွားတယ်သူတို့ရေလမ်းကြောင်းကြွန့်ကျင်တဲ့လူကကြည့်ပြီးတော့ဗောနော်ဒါဆိုရင်တော့ဗိုလ်ပြင်းမဲ့သွားတာဖြစ်နိုင်တယ်ဒါဆိုရင်တော့အဲဘေးကနေမော်လမြိုင်မဲ့ရေးပဲမော်လမြိုင်မဲ့တက်တာဖြစ်နိုင်တယ်ဆိုတဲ့ဟာတွေကိုတုံးသက်ပြီးတော့မှတကယ်တော်လိုင်းအင်အားစုကိုချိတ်ဆက်ပြီးတော့မှတရင်ပေးမယ်ဆိုလို့ရှိရင်ကိုရီးယားအဲ့ဒီတင်မောတွေပါလိုက်ပြီးကြိတ်မယ်ဆိုလို့ရှိရင်တော့တော့အားရတရာကောင်းတဲ့ဟိုရလက်တစ်ခုဗောနော်ဒီမြန်မာနိုင်ငံ6ဘက်ချမ်းကြီးကအဲရလက်ကောင်းတစ်ခုထွက်လာလိမ့်မယ်လို့လည်းမျှော်လင့်နေပေါ့ပြီးတော့ကြဘုံကဒီရေချောင်းနဲ့ပတ်သက်ရင်လည်းဒါပြည်သူတွေအနေနဲ့ပေါ့နော်ဒီလုပ်ငန်းနဲ့ရင်းနှီးတဲ့သူတွေဆိုသိရင်ဒါကဘသူဆက်လေအဲဒါကဘသူရဲ့တင်မောအဲအဲ့လိုမျိုးပေါ့နော်စစ်တပ်ကတုံးတက်တယ်လေအရက်ဘက်ဟာတွေကိုယူပြီးတော့အဲသူတို့ဒါချော့ဆွဲပြီးတော့ခရိုနီတွေကလည်းလိုလာကိုလိုက်ပို့တာကျွန်တော်ပို့မယ်ဘာညာသုံးပြီးတော့မှအဲအဲ့လိုမျိုးတရင်နေပါပေးအဲသိရမလားအမဟုတ်ဘူးအဲ့ဒါအရက်ဘက်တင်မောမဟုတ်ဘူးအဲ့ဒီမှာစစ်သားတွေပါတယ်အဲအဲ့ဒါဘသူကဘာလုံးလို့ရတယ်ဆိုပုံစံမျိုးတွေပေးနိုင်တယ်ဆိုရင်လေအခုတော့ဘုံကသူကဂုံးချောင်းကနေတွားရင်မြန်မြန်ခီးကိုရေလန်းနေပတ်သွားနေရတဲ့အဆင်ဖြစ်သွားတယ်အဲ့ကြအဲ့ထက်ပို့ပြီးတော့ကြံ့ကြအောင်ခက်ခဲအောင်ကျွန်တော်တို့ဝိုင်းပြီးတော့ထုတ်ပေးကြဖို့လိုတယ်ပေါ့နော်မှန်တယ်အဲပြီးတော့နောက်တစ်ခုကျွန်တော်မှတ်ထားသေးရဲ့ဒါမှတ်ရတော့သူကမင်းအွန်လိုင်းအဲဒီဂျပုကအခု
ဘယ်လောက်ထိအခြေအနေဆိုးသွားလဲဆိုတော့ဘုံကအဲကျွန်တော်တို့ထားပါတော့ဟိုတက်တွေကိုလာတယ်ဆိုရင်ညာဘုံကဒီသူကဒီတက်မိသားစုတွေကိုသူကဟိုစီးယုံတဲ့စကားပြောတယ်ဖားရတယ်ဗောနော်ဖားရတယ်အခုနောက်ပိုင်းဒီလူကြီးတွေပါတယ်ဆိုရင်ဖားရတယ်သူကအာတက်နေပြောစတိုက်တော့မယ်တို့အဲတက်တွင်းစီးလုံးညညွေမပြုတ်ဝဲမှဒါကဘလို့အရေးကြီးတယ်ဘာဖြစ်လဲညာဖြစ်တယ်အဲအဲ့လိုမျိုးပုံစံမျိုးနဲ့စီးယုံတဲ့စကားတွေပို့ပြောတယ်အဲပြီးရင်ချစ်ချစ်ခင်ခင်ညီနီနေကြဖို့ဘာဖို့အဲ့လိုဟာမျိုးကြီးပဲမှားတတ်ကြအဲအဲ့ဒါတော့မှဒါအောက်အဆင့်ပေါ့နော်တမမူတိုင်းမူအဆင့်ဗျူဟာမူအဆင့်ဒီလိုမျိုးမှားကြအခုကျအဲ့လိုမဟုတ်ပဲねမင်းအွန်လိုင်းကိုယ်တိုင်ကကိုကအဲ့လိုဒီအောက်ချေအဆင့်ဒီဆင်းပြီးတော့သူကဒီဟိုမှာပေါ့အဲကျောင်းချိုင်းတုံတက်နေဘက်မှာပေါ့နော်အဲသူတွေ့ရင်းတယ်သူကဒီတက်မီတာစုဝင်နေတော့သူကပြောလဲဆိုတော့သူကစေရေးသတိအမြဲရှိဖို့အပြင်စေရေးနဲ့ပတ်သက်ပြီးတော့ဖြစ်လာနိုင်ခြေရှိရတဲ့အတွက်အကုန်လုံးကြိုတင်ပြီးတော့ပြင်ဆင်ထားဖို့အပြင်ဖြစ်လာပြီဆိုတဲ့အခါကျရင်ဒီဟာပေါ်မှာအကုန်လုံးဝိုင်းပြီးတော့ကူညီကြဖို့အဲပြီးရင်တို့ကိုယ်တိုင်လှုပ်ရမယ်ဆိုတဲ့ပုံစံမျိုးတွေလှုပ်လာပြီပေါ့နော်ဒါသူ့အဆင့်ရတယ်ပြီးတော့ဟိုးအောက်ခြေကြီးဆင်းပြီးတော့ဒီစကားပြောရတာနော်ဟိုအရင်တော့စီးယုံတဲ့စကားတွေပြောရတယ်အခုကျတော့မင်းတို့ငါတို့ကမင်းတို့ကူတိုက်ပေးမှရတော့မယ်ဆိုတဲ့ပုံစံမျိုးတွေဖြစ်သွားပြီပေါ့နော်ပြီးရင်အဲ့စကားကိုဆိုထက်ခါပြောသွားတယ်ထက်ခါအဲ့လိုမှမပြောရင်လေဟိုကောင်ဟိုကောင်ဘလူလေအနော်နီမတ်တခြင်းဆိုပြမှာပဲရတော့သွားနောက်ထပ်တစ်ခါဆုံးချုံနေဘာမှမရှိပါငါတယောက်ထဲထားခဲ့ပါသေးသူကိုထားခဲ့ပြီးတော့ပြေးခိုင်းမှာပဲရတယ်သူပြေးဖို့ကလည်းဟို तू ကဒီလေအဲ့လိုလိုက်လို့မှရတော့မယ်ဟုတ်တယ်ဘာလို့ဆိုတော့အောက်ခြေတက်တွေနဲ့တချို့တက်တွေနဲ့ကိုတို့အဆက်အသွယ်ရဟုတ်ဆက်အသွယ်ရတကယ်ဦးကိုလာမယ်ဆိုပြောဟုတ်လာမယ်ဆိုပြောဘာလို့ဆိုတော့အမျိုးသမီးတွေလေကွာဟုတ်တယ်ဟုတ်တယ်အမျိုးသမီးတွေကတကယ်ဟိုဒီ PDF လူငယ်တွေကိုခံတိုက်ဖို့အတွက်လဲစိတ်တဲ့အင်အားလဲမရှိဘူးရုပ်ပိုင်းရောစိတ်ပိုင်းရောနော်ရုပ်ပိုင်းရောစိတ်ပိုင်းရောဒါပေမဲ့တကယ်ဟိုနိုင်ငံကျူးကျော်စစ်လိုမျိုးကိုယ်နိုင်ငံကိုမတရားအုပ်ချုပ်နေတာမျိုးဆိုရင်တော့သူတို့မှခံတိုက်ဖို့အတွက်တော့ရုပ်ပိုင်းဆိုင်ရာအဆင်မပြေလဲသူတို့တိုင်းပါပဲချမှာပဲဗောနော်တိုင်းပြီးကောက်ွယ်လို့ကောက်ွယ်လို့တဲ့စိတ်နဲ့ဗောအခုကဘာလဲဆိုတော့ဒီမင်းအောင်လိုင်းရဲ့ရုံမာမှုကြောင့်သူတို့တွေအသုံးချခံနေရငေါင်းနဲ့ပါဆိုင်လို့လဲဟုတ်တယ်ဆိုရာရီယဆတွေးနေအဲ့တော့တချို့ကကြတော့ဒါရိုက်ဆက်သွယ်လို့မရဟုတ်ဒါရိုက်ဆက်သွယ်လို့မရတော့သူတို့ကဘာပြောလဲဆိုတော့သူတို့တက်ကဘူကြီးကိုပြောတယ်ဘူကြီးဘုံမှုနဲ့ဆက်သွယ်ရရင်မေးပေးပါကျမတို့တက်ကိုတကယ်လားတိုင်းမှာလားတကယ်တိုင်းမယ်ဆိုရင်ကျမတို့တကယ်ဖယ်ပေးဖို့ဖယ်ပေးဖို့အဆင်နဲ့ရှိရပါတော့အဲ့တော့ဟိုဘိုးကြီးကလည်းပြန်ပြောလိုက်တယ်ရှင်းတယ်ဒီငါပြေးပြီဆိုရင်တို့လည်းပြေးတော့တယ်ဟောအခုကအဲ့လိုအခြေအနေတွေဖြစ်နေတာအဲ့လိုအခြေအနေတွေဟိုတချို့တွေရပါတော့ဒီမှာအခုကိုတို့ဒီပြည်သူ့အမတ်မှာရောအဲ့ဒီထင်းရှားရှားကွန်မန့်များမှာရောပေါ့နော်အခုတို့တင်ဆက်နေတဲ့အပိုင်းလေးနဲ့ပတ်သက်ပြီးတော့မှတချို့ကွန်မန့်လေးတွေတွေ့ရတော့ပြီးတော့အဲတထရလူတွေကိုခင်ဗျားတို့လှမ်းပြောပြီးတော့မှာပေါ့နော်ဘွေတို့ဘုံမှုတို့လမ်းပြောပြီးတော့မှစီယုံပြီးတော့ခေါ်ထုတ်လို့မရဘူးလားအဲသူတို့ကတော့ထွက်မလာနိုင်တဲ့အကြောင်းတရားတွေသူတို့မှဘာတွေရှိနေလဲဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ကိုကနမူနာလေးတစ်ခုပြောပြဟုတ်ပြောပါတော့ကိုတပည့်တယောက်ပေါ့နော်တပည့်တယောက်ကရှေ့တန်းစခန်းမှာရှိနာမည်တော့ထုတ်မပြောတော့နာမည်ထုတ်ပြောရင်သူ့ကိုတစ်ခါထပ်ပြီးတော့မှထောင်းခံတာအပြင်းခံတာဖြစ်နေမှာဆိုလို့ပေါ့နော်အဲဒီကောင်ကကိုနဲ့ဘူယိုကပြောတယ်ပြောတာကိုအကောင်ဟိုမဟုတ်ဘူးဟိုကိုကောင်းနဲ့ diaphragm မဖြစ်ဘူးမဖြစ်တဲ့အခါကျအမျိုးသမီးအကောင်ကို तू ကဟိုလာအပ်ပြီးတော့မှဗီဒီယိုကိုခေါ်တာပေါ့နော်ခေါ်ပြီးတော့မှစကားပြောတယ်အချင်းနေဘာညာပေါ့နေကောင်းလားကြမ်းပါလားမေးတယ်အဲမင်းတို့ကနေကောင်းလားကြမ်းပါလားတကယ်လို့ငါပဲလာခြင်းလဲပြောပေါ့နော်ငါမင်းတို့ဘယ်နားမှာလဲအဲ့နားမှာငါဖွဲ့နေရှိတယ်ငါလှမ်းပြောပေးမယ်မင်းတို့ထွက်လာလို့ရအောင်ဘာညာဆိုတဲ့စကားကြီးပဲပြောဖြစ်တယ်ပေါ့ပြောတဲ့ချိန်မှာနောက်က तू တက်ခွဲမှုကနောက်ကနေကြည့်တယ်ဩကြည့်နေဒီကောင်ပြောနေအောင်ကြည့်နေဒိုတပည့်ရေဆိုတာတည်ရတယ်ကွာငကြက်တွေပါကြီးသုံးပြီးတော့မှဒိုတပည့်ရေဆိုလို့လဲဟိုကပြည်သူတွေပြောနေတယ်တစ်ချိန်တော့တပည့်ရေပေါ့နော်ဟိုသူတို့မှလည်းဟိုဒီလိုနီးပညာအားဖြင့်လည်းမကျွမ်းကျင်တဲ့ခါကျတော့သူကငကြက်တွေပါကြီးသုံးပြီးတော့မှလည်းမပြောတတ်ဘူးမပြောတတ်ဘူးတချို့ကသူဘလူးတူငကြက်ဆိုချိတ်တော့မချိတ်တတ်ဘူးဟိုငကြက်ရဲ့နာမည်နဲ့ဒီလိုဘလူးတူချိတ်ရတယ်ဆိုတော့ဟာရီပါကြီးလည်းသူတို့မလုတ်တတ်ဘူးမသိဘူးဟုတ်လို့တဲ့ခါကျဘူယိုကသူတို့ရှင်နဲ့အတန်အတိုးချိတ်ရတာအစင်မပြေတဲ့ခါကျတော့အတန်ကြီးဒီတိုင်းထွက်နေမှာပေါ့အေးပေါ့ထွက်နေမှာပေါ့အဲ့တော့တက်ခွဲမှုကနောက်ကနေကြည်တယ်အဲကြည်နေပြီးတော့မှကိုနဲ့ပြောပြီးွားတော့မှအဲကိုကမင်းတို့လာခြင်းဟိုအဖြစ်ဆိုကိုဖုန်းနံပါတ်တွေပါရေသူတို့ဆက်သွယ်လို့ရမယ်ဖုန်းနံပါတ်တွေပါကိုကပို့ပေးလိုက်ပို့ပေးလိုက်ရပြီးလဲပြီးတော့ဗီဒီယိုကောလဲပြောပြီးွားရောတက်ခွဲမှုကအဲ့တော့ကြာမှဝင်လာပြီးတော့မှ
ไอ้พ่ออยู่ย้ายขั้วไปเลยอ๋อดาแล้วเนี่ยเสร็จตัวยามาตาจ้องนี่เอ๊ะแล้วเดี๋ยวเสียเนี่ยเปลี่ยนจ้ะแล้วเดี๋ยวก็เลยแท้เสร็จด้วยอ๋อฮะแท้เสร็จด้วยไอ้เตียาชีอ่ะไอ้สิบบัวไอ้หลุดลงไปเลยป่ะเนาะบုံมูเนี่ยเสร็จด้วยไอ้ห่าวางผิดปูป่ะเนาะอลิกะก็ไอ้หลุดอยู่อ้าวโหเสร็จด้วยไอ้หลูก็เลยอาจารย์ไม่เสร็จด้วยเยบูพี่เสร็จด้วยท่าได้โค้ดเดชอีกองนึงเลยพ้นเนี่ยมาทาเยบูไอ้หลูฟรันลาอัพปูอ่ะซะป่ะเนาะตรุมาအခက်ခဲဖြစ်နေတယ်ပေါ့နော်အဲဒီလိုမျိုးတွေလေအဲကြုံတွေ့ရတယ်ညီလေးမှလည်းအဲ့အဖြစ်ပြရှိရထုတ်လဲဟုတ်တယ်ဟုတ်ကျွန်တော်ကျတော့အဲအခုဖြစ်နေတဲ့ဘက်တွေပေါ့နော်အခုဖြစ်နေတဲ့ဘက်တွေမှာအခုတော့ဒီကလေးကလွတ်သွားပါပြီလွတ်သွားပြီပေါ့နော်အဲရှေးတယောက်ဆိုရင်လည်းတော့အဲ့လိုပဲအဲကျွန်တော်ကအဲ့ထက်မှနေခဲ့တုန်းကအဲ့လိုတသားနဲ့နေခဲ့ကြတာဆိုတော့ဟုတ်တယ်ဟုတ်တယ်သူတို့နဲ့ပြောရတဲ့သူကသူတို့စိတ်ထဲမှာကွာဒီဘွေးကြီးနဲ့ပြောရရင်ဆိုရဲဟာမျိုးသူကအရန်စိတ်ထဲမှာရှိရပေါ့နော်ပြန်ပြောရင်လည်းအဲ့လိုသူကရင်းရင်းနှီးနှီးလွတ်လွတ်လပ်လပ်ပြောခွင့်ရကျွန်တော်တို့လောက်ပဲရှိရှိတော့ကြာပြောပေးဆိုတယ်သူကအဲသူ့မိသားစုကိုတွေ့ဆိုလိုမျိုးအာဘွေးဒီကောင်းလားအခြေလေးအဲပြည့်အာကျွန်တော်လည်းခေါ်ပါအောင်ပါအောင်ပေါ့နော်ဒါကသူတို့ဘယ်သူပဲဖြစ်ဖြစ်ပေါ့နော်အဲသူတို့ချစ်တဲ့သူတွေနဲ့တွေ့ရင်ပြောတဲ့စကားတွေကြီးပဲဒါပုံမှန်ဘုံနဲ့တွေ့ရင်လည်းဒီစကားပြောမှာပဲဟာဘူးအခြေလေးကောင်းလားအဲကျွန်တော်လာခဲ့မယ်ဗျာညာဒါမျိုးပြောတယ်ကျွန်တော်နဲ့ဆိုလည်းအဲ့လိုမျိုးပြောတယ်ပေါ့နော်ဒါပေမဲ့အဲဥစ္စာကိုပြန်သိပြီးတော့အပြစ်ပေးတာတွေအရေးယူခံရတာတွေရှိတယ်အဲ့ပြီးရင်တယောက်ဆိုရင်ဒါပြင်းပြင်းထန်ထန်အပြစ်ပေးအရေးယူလာမျိုးတွေဒီခံစားရတယ်ပေါ့နော်အဲ့ဒါအမှန်တကယ်ဘာမှမဟုတ်ဘူးကျွန်တော်တို့ ਨੇ ပြောတဲ့ဒီစာလေးပေါ့နော်စာလေးတစ်ကြောင်းတစ်ကြောင်းတွေ့တော့ဘယ်သူပဲဖြစ်ဖြစ်အဲတကယ်တမ်းပြောရင်တော့ကျွန်တော်တို့စီကိုဒါစာပို့ပေးဆိုတာ ਨੇ ဒါနေကောင်းနေအဲကျွန်တော်တို့ဆဲတဲ့ကောင်တစ်ကောင်မှမရှိဘူးဒီအောက်ခြေကစည်တည်တွေကအဲကျွန်တော်တို့ ਨੇ ယဉ်နေတယ်ချစ်တယ်ခင်တယ်အဲကျွန်တော်တို့စိတ်ပူတယ်ဆိုရဲသူတွေပဲရှိတာပေါ့နော်အဲ့တော့အဲ့လိုဟာမျိုးတွေသူကမြင်မကြည်နဲ့ဘူးမကြိုက်ဘူးသူတို့ကじゃအဲ့လိုနေတဲ့ကောင်တွေမဟုတ်ဘူးမဟုတ်တော့じゃတော့ဟာလက်တလုံးငါတို့ကိုကြတော့မင်းတို့ကကောင်းအောင်မဆက်ဆံမင်းတို့ဟိုမှာစီနီယာဝင်သွားတဲ့ကောင်ကိုကြမှာမင်းတို့ကလိုက်ပြီးတော့ဗာပြည့်အဲ့လိုပုံစံမျိုးနဲ့အပြစ်ရှာပြီးတော့ဒီကောင်ပေပေနေနေပြင်းတာတွေရိုက်တာတွေလုပ်တဲ့အထိကိုခံရတဲ့သူတွေလည်းရှိတယ်ပေါ့နော်အဲအဲ့လိုဆိုတော့ကျွန်တော်ကနောက်ပိုင်းနေမှာအဲကျွန်တော်ကဘလို့ဟိုပါဖြစ်ရလဲဆိုတော့အဲသူတို့မှားရတယ်ပေါ့နော်အောင်းနဲ့ပြောပြင်ပြန်ဖြတ်ပါအဲပြန်ဖြတ်ပါပေါ့နော်တချို့ကမဖြတ်တတ်တဲ့လူကရှိတယ်ကြီးအဲ့ဒါကိုတင်ပေးရတယ်ကျွန်တော်ကအဲ့လိုပေါ့နော်ဖုန်းတစ်လုံးကနေပြပြီးတော့ဒီအောင်နှိပ်ဒီအောင်နှိပ်ဒါပြင်အကုန်လုံးဒါအောင်နှိပ်ပြီးရင်ငါ့ကိုပြန်ရှာခြင်းဘလို့ရှာအဲဘာလို့လဲဆိုတော့ကျွန်တော်တို့ကသွားပြီးတော့အရင်ဆုံးစာမပို့အဲသူတို့လွတ်လပ်တယ်ပြောလို့ရတယ်အဆင်ပြေတဲ့အချိန်ဘယ်သူမှမရှိတဲ့အချိန်ကျမှသူတို့စာပို့လာအဲအချိန်ကျမှကျွန်တော်ကပြောကြတာဟုတ်အဲကျတော့ကျွန်တော်ကိုသူ့အနေနဲ့ရှာမယ်ဆိုဘယ်လိုရှာပါအဲကျွန်တော်ကတော့သူ့ကိုသွားပြီးစာမပို့ဘူးပေါ့နော်အဲလိုပုံစံမျိုးနဲ့ချိတ်ဆက်ရတဲ့အဖွဲလည်းရှိတယ်ပေါ့နော်အဲတော့ချို့ဒီတက်ထဲမှာရှိတဲ့မိသားစုတွေဆိုရင်အဲအဲလိုစိတ်မျိုးတွေကြီးပဲအဲလိုခုနောက်ပိုင်းမှာပေါ့နော်အခုဒီအခုဒါဝိုင်းမော်ဘက်မှာဖြစ်တဲ့ကိစ္စတွေဆိုလည်းအဲလိုမျိုးတွေဖြစ်လာပြီပေါ့နော်အဲပြီးတော့တက်တေကပေါ့နော်တရင်ဌာနချုပ်တွေကတကယ်တော့ပြောလို့ပေါ့နော်လာတိုင်းပြေးမယ်ဆိုတဲ့ဟာတွေအများကြီးဖြစ်လာအခုဒီအခုဆိုရင်ဒါ3နှစ်တက်လောက်ပဲကြံတော့တယ်ဒီနေ့ဆိုရင်ချနေကြပေါ့နော်စကံပေါင်း17ခုလာမသိထပ်ပြီးတော့ကြံရကြိတ်တယ်အဲကြိတ်တဲ့အချိန်မှာအဲ့လိုရိုက်ကျင်နေလေးနေနဲ့အသေးတန်လာပြီးတော့ဒါပြစ်ကူပေးနေရတာရှိတယ်ဒါမဲ့တိတ်မကြပါဘူးပေါ့နော်ဒါရလိမ့်မယ်ဘာလို့ရမှာလဲဆိုတော့ခုနကလို့ပြန်ပြီးတော့တိုက်ခိုက်နိုင်စွမ်းလည်းမရှိတော့ဘူးဒီမိသားစုတွေမှာပြီးရင်သူတို့ကိုအုံချနေဆိုတာလည်းသိလာပြီသိတယ်အဲပြီးတော့ကျတော့သူတို့မှာထွက်ပေါက်ရှိရဆိုတာလည်းသူတို့နားလည်လာအဲ့ကြတော့ငါတို့ဒီမှာဒီလိုမျိုးဆက်သွယ်ထားနိုင်နေဆိုရင်ငါတို့ဟိုဘက်ကိုရောက်သွားတဲ့အခါကျရင်ငါတို့ AC နေရမယ်ငါတို့ဘယ်သူမှဘာမှမလုပ်ဘူးအဲပြီးရင်ငါတို့ဒီတော်လိုင်းတက်ဖွဲ့တွေကိုအနေနဲ့မပေးဘူးဆိုရင်ငါတို့လည်းသူတို့ကအနေနဲ့မပြူဘူးဆိုတော့သူတို့နားလည်လာပြီပေါ့နော်အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့သတင်းစကားပါတာရှိတယ်ပေါ့နော်ရှိရောကြတော့အဲချိုးပြောမြဆိုမြကောင်တွေကတော့ဘာမှကျွန်တော်ဘာပြောပြောကုန်မရဘူးပေါ့နော်ဒါပေမဲ့တကယ်ကိုတကယ်နားလည်လာတဲ့သူတွေအဲပြီးရင်ဒီပေါ်မှာအဲတကယ်ယုံကြည်လာတဲ့သူတွေပေါ့နော်ငါတို့အသက်မတည်ဆုံးမှုအတွက်အတုံးချခံဖြစ်ဖို့အတွက်ဒီလိုမျိုးလမ်းတွေရွေးချယ်လို့ရပါလားဆိုတဲ့ဟာတွေသိလာတဲ့သူတွေကတော့ပို့ပို့ပြီးတော့အရင်ထက်များလာပြီပေါ့နော်အခုဆိုရင်ဆက်သွေးတာတွေလည်းအများကြီးပဲရှိလာတယ်အဲ့တော့ကျွန်တော်တို့မှအရင်ထက်ပိုပင်ပန်းရတယ်ပေါ့နော်ရင်တော့ဟိုလာဆဲတဲ့ကောင်တွေပါလေဆိုရှင်းတယ်လေပြန်ဆဲလိုက်ပြီးရောတည်မလားခါကြရင်အဲ့ကောင်တွေဒုက္ခရောက်စေခြင်းနဲ့ဆိုရင်အဲ့ဆဲတဲ့ကောင်တွေရဲ့ဖုန်းနံပါတ်တွေအခုနလိုဟို Messenger တွေကနေပြီးတော့သူရုံးတက်နေလောက်တဲ့အချိန်တို့သူဟိုဖြစ်လောက်တဲ့အချိန်တို့မှာစာပို့တာသိရမလားအေးညီလေးငါစီဘယ်တော့လာမှာလဲတို့သိရမလားအဲ့လိုမျိုးနောက်ဆုံးဘလို့သွားတယ်ဗျာသိရမလားသူတို့နဲ့ကျွန်တော်တို့အရန်ဆက်သွဲကောင်းနေတယ်လို့ဘာလို့ပုံစံမျိုးတွေလုံးတယ်ဗျာအဲ့လိုအမြင်ကဲအဲ့လိုလုံးပလိုက်လို့ရတယ်အခုဒီဖွဲ့တွေဆိုရင်ကိုလေးဘက်ကိုတကယ်သူတို့ဒါခံယူချက်စိတ်တက်တွေတောင်းလဲလာပြီဆိုတဲ့ခါကျတော့ကျွန်တော်ကအနေမဖြစ်အောင်ပို့ပြီးတင်ရတယ်သိရမလားဒါပြီးရင်ဒါကိုဖြတ်ပါဒါပြီးရင်ဒါကိုနှိပ်ပါဒါကိုရှာပြီးတော့ဒီလိုပို့ပါဆိုရဲပုံစံမျိုးတွေကဆက်လုပ်လဲရတယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့သတင်းကောင်းနေကြည့်ပဲ။ပြီးရင်စစ်တပ်ဘက်ကကြားလိုက်ရတဲ့သတင်းမှန်သမျှခုနလိုပေါ့နော်။ရှေ့မှာဘလောက်ပဲလှုပ်ပြအောက်မှာဖြစ်နေတဲ့ပြဿနာတွေတော့မရှင်းနိုင်တဲ့ခေါင်းဆောင်တွေလည်းအများကြီးဖြစ်လာတယ်။ပြီးရင်လောက်အောက်မှာသ
တို့ခေါင်းဆောင်တွေပေါ်မှာမြုံကြည့်တော့ဘဲနဲ့တစ်ဖက်တော်လိုင်းရဲ့တက်ဖွဲ့တွေစီကူပြောင်းကျင်တဲ့ဖွဲ့တွေလည်းအများကြီးဖြစ်လာတယ်။မှန်ကြီး။အဲ့တော့ဒီနေ့ကတော့အားရတရားတွေအားရတရားတွေပြောလာတယ်။ပြည်သူလူထုအနေနဲ့ကျွန်တော်ပြောတဲ့အားရတရားတဲ့ရင်းနေလေဒါနားထောင်ပြီးတော့တော်လိုင်းအတွက်တော်လိုင်းအတွက်ခြေနဲ့အားရမှုတစ်ခုရှိလိမ့်မယ်။ဒီတက်လည်းပို့ပြီးတော့မှကုညီနိုင်တာလေးလည်းပို့ပြီးတော့ကုညီလာလိမ့်မယ်လို့ကျွန်တော်ညီကုံနှစ်ယောက်ကမြင်ပါတယ်ဗျ။အဲ့တော့ကျွန်တော်စကားဝိုင်းလေးကိုဒီမှာပဲရက်တက်ပြစီနောက်ထပ်အတက်ဆရာတွေနောက်ထပ်ဘာတွေပြောဦးမလဲဆိုတဲ့ဟာကိုစောင့်မျှော်ကြည့်ရှုပေးကြပါလို့မေတ္တာရက်ခံပါတယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။